Slide number 4အနေနဲ့ draw the graph of နံပါတ် A မှာ y equal to 2 sin pi by 3 x minus 2 plus 1ဆိုတဲ့ဒီ graph ကိုဆွဲပြရမှာဖြစ်ပါတယ်။အဲ့တော့ division မှာဆိုဆရာတို့ဒီအရှိက2ကကျတော့ A တန်ဖိုးဖြစ်မယ်။ပြီးတော့ဆရာတို့ဒါ pi by 3ရ x ကိုမျှတော့မလို့ B တန်ဖိုးဒါကတော့ဆရာ hk ပေါ့။အဲ့သူ equation ကို generate ဆိုဆရာ y equal to A sin p h minus h plus k ဆိုပြီးရှိတာဖြစ်ပါတယ်အဲ့တော့ဒီကနေပြီးဆရာတော့အရှိကဒီ a တန်ဖို့ amplitude a ကဘယ်လောက်တည်မလဲ2တည်မယ် b ကကျတော့ pi by 3တည်မယ် h ကဆရာတို့2တည်မယ် k က1ဆိုပြီးဆရာတို့အတီးတီးတည်မှာဖြစ်ပါတယ်အဲ့တော့ဒီအခုဆရာတို့တည်တဲ့ a b h k တွေကိုဆရာတို့ဒါအစားသွင်းပြီးတော့မှသူ့ရဲ့အင်တာဆက်တွေ maximum point တွေ minimum point တွေကိုအရင်ရှာမှဖြစ်ပါတယ်။အဲ့တော့ပထမဆုံးသူ့ရဲ့အင်တာဆက်တွေရှာတော့အရင်ရှာမယ်။အဲ့တော့အင်တာဆက်အနေနဲ့ကဆရာတို့ဒါသူ့ရဲ့ general အနေနဲ့ဆိုရင်ပထမအင်တာဆက်တွေက h, k ဖြစ်မယ်။ဒုတိယဆိုဆရာတို့ကသူက h တန်ဖိုးပြောင်းမယ်။ h တန်ဖိုးမှာ pi by b ထပ်ပါအောင်။အဲ့တော့ pi by b plus h, k ဆိုပြီးဖြစ်မယ်။ Now တတိယ a intercept အနေနဲ့နောက်ထပ် pi by b ထပ်ပေါင်းလိုက်ရင် 2 pi by b plus h, k ဆိုပြီးဆရာတို့ဒါသူ့ရဲ့တန်ဖိုး3ခုဆရာတို့ဒါအစားသွင်းရအောင်ဖြစ်ပါတယ်အဒီမှာဆရာတို့အစားသွင်းလိုက်တဲ့အခါမှာ h, k ဆိုဆရာတို့ပြလိုက်ရမယ်2 1ဒုတိယ h intercept ဆိုရင်pi by b ကကြတော့ pi by 3ဆိုပြန်မလန်3 pi pi ဆိုတော့ pi နဲ့ pi ကြည်တယ်အဲ့တော့3 plus 2ဆိုတော့5ရမယ်5 1 now တခုစဉ်ဆရာတို့ b နေရာမှာ pi by 3ဆိုတော့ပြန်မလန် 3 pi pi ပိုင်းကြည်တော့ဆရာတို့ဒါ2 3 6 6 plus h ကတူမလို့ဆရာတို့ပါလန်ဆရာ h ရမယ်ဒါကြောင့်မို့ဆရာတို့သူ့ရဲ့တန်ဖိုးက8 1ဒီနေ့ပြောတာသူရဲ့အင်တာဆက်တွေလိုချင်ရင်ဒါ3ပါအောင်မယ်ဘယ်ဘက်ချန်လိုချင်3နှုတ်အောင်ပါပေါ့ဒါကတော့အင်တာဆက်တွေဖြစ်တယ်ပြီးတော့မှဆရာတို့သူရဲ့ maximum point minimum point တွေကိုဆရာတို့ရှာမှာဖြစ်ပါတယ်အဲ့တော့ဆရာတို့ maximum point ဆိုရင်ဆရာတို့ဒီဂျားမှာရှိမယ်အဲ့တော့ဂျားမှာရှိမယ်ဆိုတော့ h နဲ့ဒီ pi by b plus h သူရဲ့တော့အနေနဲ့ရှိမှာဖြစ်တယ်ဒါကြောင့်မို့ဆရာတို့သူ့ရဲ့maximum point ကိုလိုချင်လို့ရှိရင်ဆရာတို့ဘယ်လိုရမလဲဆိုရင် pi by b မပေါအောင်ပဲねသူ့ရဲ့တော့ဖြစ်တဲ့ pi by 2b ပဲပေါအောင်မှာဖြစ်တယ်။ဒါကြောင့်မို့ h နေရာမှာက pi by 2b ပဲပေါမယ်။အဲ့တော့ pi by 2b plus h comma maximum point ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ amplitude အပေါ်ကိုဆရာတို့ပေါအောင်ပြရမယ်။ amplitude က a မို့လို့ဆရာတို့ပါရမယ်။ a plus k ပေါ့ဒီအနေရှာတော့ရှာမယ်သူရဲ့ minimum point minimum point သူတို့နှစ်ခုရဲ့ဂျားမှာရှိမယ်အဲ့တော့ pi by b 2 pi by b ဒါဆိုရှာအလဲမှာဆိုဒါ 0.5 pi by b ပေါ့တနည်းပြောရင်ဒါ3 pi by 2b ဖြစ်မယ်အဲကြောင့်မို့3 pi by 2b plus h comma သူရဲ့ y နဲ့ mode နဲ့သူကအောက်ကို amplitude ဆင်ရမှာ a unit ဆင်ရမှာဖြစ်တဲ့အတွက်ကြောင့် negative a ဖြစ်သွားမယ် negative a plus k အတူတမ်းမို့လို့ဆရာအစားသွင်းတဲ့အခါမှာဘီနီယာမှာဆရာတို့ပိုင်ပိုင်3 twin line 3 band ပိုင်မို့လို့ဆရာတို့ဒါပိုင်ပိုင်ကြည့်တယ်အဲ့တော့3 band 2က 1.5 ဖြစ်မယ် h နဲ့ပေါင်းလိုက်လို့ဆရာတို့ဒါဘယ်လိုရမလဲဆိုရင် 3.5 ရအောင်ပေါ့ဒါကြောင့်မို့3.5 comma a plus k ဆိုတော့ a က2 k က1မို့လို့ဒါ 3.5 comma 3ဒီမှာဆိုဆရာတို့ဘီနီယာမှာပါမန်3စာသွင်းလိုက်ပြပြလာတော့ပန်ပန်ကြည်တယ်3 9 by 2 4.5 2နဲ့ဆိုတော့ 6.5 ရမယ် negative a plus k ဆိုတော့ negative 2 plus 1ဆိုတော့ negative 1 ကျမ်းပဲဒါဆရာတို့သူရဲ့ a intercept 3ခုရဲ့ maximum point ရဲ့ minimum point ရဲ့ဒီလို့ရှိရင်သူရဲ့ complete weight ကိုဆရာတို့နေရာချပြီးဆွဲလို့ရမှာပဲဖြစ်ပါတယ်ဒါကြောင့်မလို့ဆရာတို့ဒီ a intercept တွေကိုနေရာချတဲ့အခါမှာသူရဲ့ဒီ a intercept 3ခုနေရာချမယ်အဲ့တော့အင်တာဆက်3ခုကကြတော့ဒီမှာ 2.1 5.1 8.1 maximum point ကဒီ 2.1 နဲ့ 5.1 အလဲဆရာတို့ဒါဘယ်လောက်မှရှိမှာဆို 3.5
3 minimum point 6.5 comma negative 1 အဲဒါကိုဆရာတို့အရင်စလိုက်ရင်ဒါသူရဲ့ဒါ complete way တခုဆရာတို့ရအောင်အဲ့တော့အဲ့ဒီအင်တာဆောက်ဆရာတို့ဆက်ဖြတ်မယ်ပြီးရင် minimum point ကိုဖြတ်မယ်ပြီးရင်ဆရာအဲ့ဒီအင်တာဆောက်ဖြတ်ပြီးတော့ဒါဆက်ဆိုရင်သူရဲ့ graph ကိုရအဲ့တော့ PDF အနေနဲ့ဆရာတို့ရှာတဲ့အခါမှာ PDF ပုံစံက 2π/b ဆိုတော့ 2π/b ကπ/3 မလို့ π/3 ဆိုရင်ဆရာ PDF က6ဖြစ်မယ်ဒါကြောင့်မို့ဆရာတော်ဒီဘက်ခြံက maximum power ကိုထပ်လို့ကျင်ဒါ6ပေါင်းလိုက်တာဒါဆို number 5.3 ဖြစ်သွားဒီဘက်ခြံဆိုဆရာ6နှုတ်လိုက်6နှုတ်လိုက်ဒါဆိုရင်ဆရာ -3.5.3 ပေါ့အဲ့လိုပဲဆရာဒီဘက်ခြံကဟာတယ်လဲဆရာဒီမှာဒီ 0.5.-1 ဘယ်လိုရလို့ဆိုရင်သူ့ဆရာတော်6နှုတ်လိုက်တယ်6နှုတ်လိုက်တော့ 0.5.-1 ဆိုပြီးရပြီး intercept အနေနဲ့ဆရာဒီဘက်ခြံလို့ကျင် 3 နှုတ်ရမှာဖြစ်တယ် example အဲ့တော့သူ3နှုတ်လိုက်တော့ -1.1 ပေါ့ဒီစာဒီမှာဘာတန်ဖိုးလဲတည်တည်လဲဆိုရင်ဒီအရှိကတူကကြတော့ amplitude ဒါကြတော့သူရဲ့ PDF ကိုရှာလို့ရမယ်ဒီအနောက်က plus 1ကဒါသူရဲ့ mid line ရဲ့တန်ဖိုးဖြစ်တယ်အဲ့တော့ y equal to 1ပေါ့ဒါ1ဆိုတော့အမောက်ဖြတ်ပြီးတော့ horizontal line ဆွဲတိုင်းဒါကဒီ sin function ရဲ့ဒီ mid line အလဲမြင်းချောင်းလေးကိုရှာလို့ရမှာပဲဖြစ်ပါတယ်ဒါကြောင့်မလို့စာဒီမှာ mid line က y equal to 1ဆိုတော့ဒီ horizontal line လေးဖြစ်မယ်သူရဲ့ amplitude ကအရှိကတန်ဖိုးတူရမယ် PDF ကကြတော့ 2π/b ကနေဆရာတို့ရှာလိုက်လို့ရှိရင်သူရဲ့ PDF က6ဆိုပြီးတော့ဆရာတို့ရရှိမှာဖြစ်ပါတယ်။ဒါတော့ဆရာနံပါတ် A ဖြစ်တဲ့ y = 2sin π/3 x - 2+1 ဆိုတဲ့ function graph ကိုရရှိမှာပဲဖြစ်ပါတယ်။အဲ့တော့ပြီးရင်ဆရာဒီမှာဒီ function graph ကအစုံအစားမရှိဆွဲလို့ရတော့မလို့ဒါသူရဲ့မြားလေးနဲ့ဆရာတို့ဒါထည့်တာပြရမှာဖြစ်ပါတယ်။ဆက်လက်ပြီးတော့မှ exercise number 4 question number B y = -2 sin 1/2 x + 1+2 ဆိုတဲ့ဒီ function ကိုဆွဲရမှာဖြစ်တယ်အဲ့တော့ဒါကိုကြတော့ဆရာတို့ background နဲ့ compare လုပ်မယ်ဆို y = -a sin b x - h + k နဲ့ compare လုပ်မှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ဆရာတို့ a တန်ဖိုးကဘယ်လိုရမလဲ a ကတော့2ရမယ် b က 1/2h က -1 k က2ဆိုပြီးဆရာတို့ရရှိမှာဖြစ်ပါတယ်အဲ့ဒီတော့ဒီမှာလဲဆရာတို့အရှိအမေကွန်းလို့ပဲသူ့ရဲ့ maximum point a intercept ရဲ့ maximum point minimum point ဒီဆရာတို့ရှာမယ်အဲ့တော့ a intercept 3ခုဆရာတို့ရှာမယ် a intercept ကပထမတစ်ခုက h, k ဒုတိယတစ်ခုကဆရာတို့ဒါ π/b ပေါင်းရမယ် h ကိုအဲ့တော့ π/b + h, k ဖြစ်မယ်တတိယက π/b တက်ပါရင်ဆရာ 2π/b ပေါ့ 2π/b + h, k အဲ့တော့ဆရာတို့အစားသွင်းကြည့်မယ် h, k ဆိုတော့ဆရာတို့ဘယ်လိုက်ရမလဲဆိုရင် -1, (-2) နောက်တော့ဆရာ b နေရာမှာဆရာတို့ဘယ်လောက်သွင်းရမလဲ 1/2 စားသွင်းရမယ်အဲ့တော့ပြန်မလဲ 2π ဖြစ်ရမယ် h ဆရာတို့ဘယ်လိုက်ရလဲဆိုတော့ -1 မလို့ 2π -1, 2ရမယ်ဘီနာဝါမဲ့သူစားသွင်းတော့ကြည်လိုက်ပြောမဲ့လန်တဲ့ခါမှာ4π ရမယ်ဒါကြောင့် 4π - 1, 2ပေါ့ဒါသူရဲ့သူရဲ့ဆရာဒါအဲ့ intercept 3ခုဆရာတို့ရမှာဖြစ်ပါတယ်ပြီးတော့မှအရှိကဆရာတို့က negative sign နဲ့စတာမလို့ဒါက reflection onAZ ဖြစ်တယ်ဒါ y နှုတ်တယ်ဒါကြောင့်မို့ဆရာကသူကသူ့ရဲ့ graph ကိုဆွဲတဲ့အခါမှာ maximum point အရင်မလာဘဲနဲ့ဆရာ minimum point အရင်လာမှာဖြစ်ပါတယ်ဒါကြောင့်မို့သူ့ရဲ့ minimum point ကိုဆရာတို့အရင်ရှာမယ် minimum point ကသူတို့ကအလယ်မှာရှိမယ်ဆိုတော့ဆရာတို့ဘာပေါင်းမလဲဆိုတော့ π/b မပေါင်းဘဲနဲ့သူ့ရဲ့တော့ဖြစ်တဲ့ π/2b ဆရာတို့ပေါင်းအောင်မယ်အဲကြောင့်အဲကြောင့်မို့ π/2b + h, minimum point ဖြစ်တဲ့အတွက်ကြောင့်အောက်ဆေးရမယ်ဒါကြောင့်မို့ amplitude က -a ဖြစ်သွားတယ်အဲ့တော့ -a + k ပေါ့ပြီးတော့မှဆရာသူရဲ့ maximum point လာအဲ့တော့ maximum point ကသူတို့ကရဲ့ကြားမှာ 1π/b နဲ့ 2π/b ကြားမှာ 0.5π/b 0.5 ဆိုတာ 3/2 မျိုးလို့ 3π/2b ဆိုပြီးဆရာသိရမယ်အဲ့တော့ 3π/2b + h maximum point မျိုးလို့ a ပဲရ a + k ပေါ့အဲ့သူဆရာတို့ရှာတဲ့အခါမှာဘီနာမှာဝါမန်သူစားသွင်းတော့သူနဲ့သူကြေတယ်အဲ့တော့ပိုင်းကျန်တယ် plus h ဆိုတော့ဆရာတော့ h က negative 1မလို့ဆရာတော့ဒါဆိုရင်ဆရာတော့ဘာကျန်မလို့ဆိုရင် π - 1ကျန်
ဒါကြောင့်ဆရာတို့ဘယ်လိုရမလဲဆိုရင်သူ့ရဲ့ဖြေအနေနဲ့က pi minus 1, comma, negative a plus k ဆိုတော့ a ညာမှာ2 negative 2 plus 2ဆိုတော့0ရ။ဒါသူ့ရဲ့ maximum point ဖြစ်သွားမယ်။ပြီး minimum point minimum point အနေနဲ့ဆိုရင်တော့ဆရာတို့ 3 pi by 2p plus h ဆိုတော့ဆရာတို့ဒီမှာဘယ်လိုရမလဲဆိုရင် 3 pi by 2 b ညာ1 by 2ဆိုတော့ကျေသွားမယ်။အဲ့တော့ 3 pi minus 1ပေါ့အဲ့တော့ 3 pi minus 1 comma a plus k ဆိုတော့ဆရာ4ပေါ့ဒါသူရဲ့ maximum point ဖြစ်တော့ဖြစ်ပါတယ်ဒီမှာဒီအနောက်က2ကတော့သူရဲ့ဒါ mid line တောင်ဖြစ်မယ်သူ equation ဆိုရင်တော့ y equal to 2ဆိုပြီးတော့ဆရာတို့ဒါသိရမှာဖြစ်တယ်အဲ့တော့သူရဲ့ graph ကိုဆရာတို့ဆွဲလိုက်တဲ့အခါမှာဒီမှာဆရာတို့အရင်ဆုံးအမှတ်တရဆရာတို့ဒါသူရဲ့ a intercept 3ခုနေရာချတဲ့အခါမှာ negative 1 comma 2အဲ့ဒီဆောင်မှု negative 1 y နဲ့မတူဆရာဒီမှာရှိမယ်ပြီးတော့ 2 pi minus 1 comma 2ဆိုတော့ pi နေရာမှာဆရာတို့မှန်းကြည့်ပြောလို့ရှိရင်ဒါသူက 3 pi 14 ယူလို့ရှိရင်ဆရာတို့ဒါ2နဲ့မြောက်ရင်အာ 6 pi 28ပေါ့အဲ့ဒါကို1နဲ့မြောက်လိုက်ရင် 4 pi 28အဲ့တော့သူရဲ့တန်ဖိုး5ချစ်ကျော်လေးလောက်မှာဆရာတို့မှန်းကြည့်ယူပြီးဆွဲမယ်အဲ့တော့ 5 pi 28 comma 2ပေါ့ဒီမှာရှိမယ်နောက်တစ်ခုဆရာတို့ဘလောက်ဖြစ်မလဲ 3 pi 14ဆရာတို့4နဲ့မြောက်မယ်3 by 14ဆရာတို့4နဲ့မြောက်ဆရာတို့ဘယ်လိုရမလဲဆိုရင် 3 by 14ကို4နဲ့မြောက်လိုက်4 16 6ရေးတက်တင် 5 4 3 4 12အဲ့ဒါ 17.56 အဲ့ဒါတင်းနှုတ်လိုက် 17.56 ဆိုတော့ဆရာတို့ 17 ရက်နဲ့ 12 ရက်တဝက်ချကျော်လောက်မှရှိပြီအဲ့လိုဆရာတို့ဒီအမှတ်3မှာဆရာနေရာရင်ချလိုက်ဒါသူရဲ့ a intercept 3ခုပေါ့အဲ့တော့ဒါ1 negative 1 comma 2ရဲ့2 pi minus 1 comma 2ရဲ့4 pi minus 1 comma 2ပေါ့အဲ့တော့သူရဲ့အိမ်တက်ဆက်နေတဲ့ဆရာတို့ဒါတန်ဖိုးတွေကဘယ်လိုရောက်လဲဆိုရင် 2 pi စီပေါင်းရတာဖြစ်တယ်အဲ့ဒီဘက်ကျတော့ရှင် 10 pi ထပ်ပေါင်းပေါ့နော်ပြီးတော့သူရဲ့ဒီအလဲကမက်ဆီမမ်ပွားမီနီမမ်ပွားသူကဒီအရှိမ negative sign ရှိတော့မလို့ reflection အဲ့ဒီဇေယျဆရာတို့ဒါminimum ပွားအရင်လာတယ်သူရဲ့တန်ဖိုးက pi minus 1 comma 0အဲ့တော့ 3.141 တော့ 2.14 ဆိုတော့ဒါ2ကြီးကျော်လေးမှရှိတယ်ဒီညာလေးမှရှိတယ်ပေါ့နော်သူမှန်းကြည့်လေးပဲဆရာတို့ဆွဲလို့ရဒါက minimum point ဖြစ်မယ် maximum point ကဒီတော့ဒီပေါ်မှာရှိမယ်အဲ့တော့ဒီကြံတဲ့နောက် maximum point minimum point တွေလို့ချင်းဆရာဘယ်လိုလုပ်ပြရမလို့ချင်းသူရဲ့ period က period ကိုလို့ချင်းဆရာ 2π - b ဆိုတော့ 2π b ရဆရာတို့ 1π 2လို့ပေါ်တက်လိုက်2ရတယ် 4π အဲ့ 4π ပေါင်းပြရဖြစ်တယ်ဒါကြောင့်မို့သူဆရာ 4π ပေါင်းလိုက် 7π minus 1 comma 4ပဲချက်လို့ကျ 4 by နှုတ်ပါကျတော့ 4 by ပေါ်တော့ 5 by minus 1 comma 0ပေါ့သူ mid line ကတော့ဒီတမိုးယူလာတော့ y equal to 2ဆိုတော့2ဖြစ်ပြီးတော့ horizontal line ဆွဲလိုက်ရုံပဲဖြစ်ပါပြီးတော့ဆရာတို့ဒါအစားဆုံးဒါအဆုံးမရှိအစားမရှိဆွဲလိုက်ရမှာမို့လို့ညာလေးထည့်ပေးလိုက်မယ် amplitude အနေနဲ့ကဆရာတို့ဒါအရှိက2တိမယ်သူရဲ့ period ကတော့ဆရာတို့ဘယ်လောက်တိမလဲဆိုရင် 4 by ဆိုပြီးဆရာတို့တိမှာဖြစ်ပါဒါဆရာတို့လို့ကျင်တဲ့ဒါy equal to negative 2 sin 1 by 2 x plus 1 plus 2ဆိုတဲ့ differential graph ကိုရရှိမှာပဲဖြစ်ပါတယ် exercise number 5 အနေနဲ့ show that y equal to a sin bx ဆိုတဲ့ function က is an odd function odd function ဖြစ်ကြောင်းသတ်သိပြပေးရမှာဖြစ်ပါတယ် odd function ကဘလို့အနေအထားမျိုးမှဆိုရင် odd function လို့သတ်မှတ်လို့ရမှာလဲဆိုရင်တော့ဒီ parent function ဖြစ်တဲ့ f x ကသူ့ဆရာတို့ဒါ x ကိုလည်းအနှုတ်သက်မယ်ပြီးတော့အပြင်နဲ့ y ကိုလည်းအနှုတ်သက်အဲ့တော့ x ရော y ကအနှုတ်သက်လို့ရှိရင်သူကဘယ်လို reflection ဖြစ်မလဲဆိုတော့ reflection at the origin ဖြစ်မှာဖြစ်ပါတယ်အဲ့တော့ဒီမူလမှတ်ကနေပြီးတော့ reflection ဘက်ပြန်ပြောင်းလဲလို့ရှိရင် function ကို odd function လို့သတ်မှတ်လို့ရမှာဖြစ်ပါတယ်ဒါမှမဟုတ်ဆရာတော့နှစ်ဘက်စလုံးဒါminus နဲ့ negative နဲ့မျှောက်လိုက်ဆရာတော့ဒီလိုတော့ဖြစ်သွားမှာပေါ့ negative f x equal to f negative h နဲ့ညီခဲ့လို့ရှိရင်ဒါကို odd function လို့သတ်မှတ်လို့ရမှာဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့ solution နေနဲ့ဒီ beta dot 1ဆိုတဲ့ function ကို alpha h လို့ယူတည်လိုက်မယ်။အဲ့တော့ဒီကနေ့ဆရာတို့ alpha negative h ကိုဆရာတို့ရှာကြည့်တယ်။အဲ့တော့ alpha negative h ဆိုတော့ h ဆရာမှာ negative h အစားအသွင်းနဲ့အဲ့တော့ဒီမှာ b နဲ့ negative h နဲ့မျှတော့ negative bx sin မှာ negative angle က sin negative theta ကိုဆရာတို့ဒါရှင်းလို့ရှိရင် negative ရအရှိထွက်ရမှာဖြစ်တယ်အဲ့တော့ negative sin theta ဆိုပြီးရပါမယ်
ဒါကြောင့်မို့ကြောင့်ဒီမှာလည်း negative bx က negative အရှိထွက်လာတဲ့အခါမှာ negative a sin bx ဆိုပြီးဖြစ်သွားမယ်အဲ့တော့ a sin bx က alpha x နဲ့တူတယ်ဒါကြောင့်မို့ alpha negative x က negative alpha x နဲ့တူတာမို့လို့ဒါကိုဆရာတို့ odd function လို့ဆရာတို့ပြောလို့ရမှာဖြစ်ပါတယ်ဒါကြောင့်မို့ therefore y equal to a sin bx is an odd function လို့ရေးလို့ရပြီပဲဖြစ်ပါတယ်